ဟယ်လိုမင်္ဂလာပါပစိတီဗီကနေပြန်လဲကြိုဆိုလိုက်ပါတယ်ပစိပရိသတ်ကြီးမျက်နှာမှာအသားရည်တွေရပြီးချောက်ကက်ကကြီးဖြစ်နေပါသလားဒီလိုဆိုရင်တော့မျက်နှာမှာရေတက်ပြောင်ရေမြတ်တောက်ပါနော်ပြီးတော့အခုလိုအသားချောက်ကက်နေပဲအသားလေးဆိုအီဖြစ်နေမဲ့နီလန်တုံးကိုလည်းဝေမျှပေးလိုက်ပါတယ်နော်တမတေ တင်မော်ဒီနဲ့ပြားရီတင်မော်ဒီစစိုက်ကိုပြားရီနှစ်စုံအချိုးနဲ့ရောကျေပြီးမျက်နှာပေါ်ကိုမင်းနဲ့နှစ်ဆယ်လောက်လိန်ထားပြီးတော့ရေစိတ်ချရင်တော့စိုးစိုးကြည်ကြည်မျက်နှာလေးကိုရပါပြီနော်တမတ်နဲ့နွားနို့မကြိုးချင်ရသေးတဲ့နွားနို့တစ်ခွတ် ဆားဆောင်လက်ပတ်တစ်စုံပြားရည်တစ်စုံတို့ကိုအနည်းဖြစ်လာတဲ့အထိရောမွေလိုက်ပါတေချာမွေပြီးသွားရင်တော့မျက်နှာပေါ်15မိနစ်လောက်ထားပြီးရေစေးချရင်တော့အီအီဝင်ဝင်နဲ့မျက်နှာလေးဖြစ်သွားမှာပါနံပါတ်3ထောပတ်သီး ထည့်နေတဲ့ထောပတ်သီးကိုထချမ်းချမ်းတဝက်ကိုစုံးနေချေပြီးပြားရည်အနှဲငယ်ကိုခြေထားတဲ့ထောပတ်သီးရဲ့ကိုထည့်လိုက်ပါမှွေပြီးတော့မျက်နှာပေါ်ကိုသင်10မိနစ်လောက်ထားပြီးရေစေးချလိုက်ပါမျက်နှာကဝင်ဝင်လေးဖြစ်သွားမှာပါဒီနည်းလမ်းလေးတွေနဲ့ဆိုအသားရည်ချောက်ကက်ကကြီးဖြစ်နေတာတွေအမြန်ဆုံးပျောက်ပါပြီနော် ဟုတ်လို့စိတ်ဝင်စားဖို့ရအနာပါကျမ်းမာရေးနဲ့တခြားဘူးသူတို့ဖြစ်ွယ်အကြောင်းအရာတွေကိုမျိုးနိုင်အောင်တင်ဆက်ပေးနေတဲ့ Basic TV ကို Facebook page နဲ့သာမကပဲ YouTube channel မှာလည်းစောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်လိုက်ပါရနော်